မျိုးသမီးများမှရေးသားပေးဖို့သောနာနေရန်ဝတ်သတင်းစကားဖေဖော်ဝါရီလ9ရက်ကျမ၏စူတောင်းတန်ကိုနားထောင်တော်မူပါစိတ်နှလုံးညှိုးငယ်လျက်မိကြီးဆွန်းမှကိုရောကိုအကျွန်ုပ်အော်ဟစ်ပါ၏အကျွန်ုပ်အထက်၌မြင့်သောကြောက်သို့အကျွန်ုပ်ကိုပို့ဆောင်တော်မူပါနံပါတ်61မြောက်သောစာလံအပိတ်ငယ်နှင့်ဖျားရှင်သည်ကျမတို့ကိုဘယ်သောအခါမှမချန်ထားပါသူ့မဟုတ်မစွန့်လွတ်ပါကျမရိစူတောင်းတန်ကိုနားထောင်သည်မျောလင်းခြင်းကင်းမဲ့ခြင်းအထီးကျန်ခြင်းအမှောင်ထဲတွင်တင်တယောက်တည်ရှိနေခြင်းဖြစ်တယ်လို့သင်ခံစားမိဖို့ပါသလားကျမရင်ဤကဲ့သို့သောခံစားမှုမျိုးဤထက်မကရှိတော်လေဖျားရှင်သည်ကျမအတွက်တဏီသို့မဟုတ်အခြားတဏီဖြင့်လှုပ်ဆောင်နေပြီးအစဉ်ပြေသွားမိကိုကျမအားအမြဲတမ်းပြသပြီးဖြစ်သည်1984ခုနှစ်ဂျမီကာတွင်ကျမ၏ညီမကိုကြိုးစားရှာဖွေနေစဉ်တွင်ကျမသည်ဆယ်ကျော်သက်အရွယ်ဖြစ်သည်ညီမသည်မြို့ပြင်တွင်တည်ရှိသည့်စင်ဂျင်းစ်ရဲ့ဂျမေကာရဲ့နောက်တောင်ဖက်တွင်နေထိုင်ပြီးကျမနေထိုင်သည့်ဝက်စ်မိုးလန်နေသူစီကိုသွားလည်ပတ်သည်ပြောမေဆိုမေသူမရှိတယောက်သည်ဖြစ်ပြီးမောင်မဲနေသည့်လမ်းကြောင်းအတိုင်းသွားသည့်ဘတ်စကားပေါ်ကျမတက်လိုက်သည်ရုတ်တရက်တွင်ကျမတို့ခရီးသည်များသည်လမ်းကြောင်းအရှိတတဲ့ပေါ်တွင်လှုပ်ရှားမှုများရှိသည့်ပုံစံကိုတွေ့မြင်လိုက်သည်ကားမတော်တဆတိုက်မှုကြီးတစ်ခုဖြစ်ပျက်သည်ကျမရိဘတ်စကားမှာရရတော့မည်လူတိုင်းအိန္ဒိယမှဆ၍ချစ်ချင်းလျှောက်ရမည်ဟုကားဆရာကအတိပေးပြောလိုက်သည်ကျမအနေဖြင့်ဘတ်စကားပေါ်တွင်မိသူကိုများမသိသူမဟုတ်အိမ်ကိုမိသူပြန်ရမည်နီးသူမဟုတ်ကျမငီမအိမ်ကိုမိသူတွားရမည်နီးကျမကိုကျမတွတ်တွတ်ရည်ရွတ်လိုက်သည်ညီမလေးဘယ်နေရာမှာနေထိုင်တာကိုဘလူရှာတွေ့တော့မှလဲဘယ်နေရာဘယ်သူနေတာလဲဆိုပြီးကျမထိုင်ခုံဘေးတွင်ထိုင်သည့်လူငယ်ကမေးလိုက်သည်ကျမ၏ညီမနာမည်ကိုပြောပြတော့အခါသူက"အိုးကျွန်တော်သူ့ကိုတည်တယ်"ဟုဆိုပြီးပြန်ပြောသည်ကျွန်တော်တို့နေတဲ့နေရာမှာရှိတဲ့အိမ်တအင်းကိုအခုပဲသူပြောင်းလာတယ်ကျမကြားရသည့်အရာကိုကျမမယုံကြည်နိုင်လောက်အောင်ပင်ဖြစ်သည်သစိမ်းများနှင့်ပြည်နေသည့်ဘတ်စကားပေါ်တွင်ကျမဘေးတွင်ထိုင်နေသည့်သူသည်ကျမညီမကိုတည်တော်သူဖြစ်နေသည်လူငယ်သည်သူ၏ကြည်ပြီးနှွေးထွေးသည့်တံတောင်ခွေးထဲသို့ကျမလက်ကိုကိုင်ကာကျမနှင့်အတူ3နာရီထက်ပိုကြာသည့်ခရီးကိုစတင်လျှောက်ကြသည်မှာနောက်ဆုံးတွင်ကျမ၏ညီမအိမ်သို့ဆက်ရောက်သည်သူလူငယ်၏ကိုခန္ဓာအရွယ်နှင့်အရက်သည်ကျမထက်နှစ်ဆကြီးတော်ညာလေကျမမကြောက်ပါသူဤနာမည်ကိုကျမမသိခဲ့တော်လေသူဤလက်ကိုကင်ထားရသည်မှာကျမ၌လုံခြုံသည့်စိတ်ခံစားမှုရရှိသည်ကျမ၏ညီမအိမ်သို့ဥဆောင်လမ်းပြခဲ့သည်ယနေ့တွင်အမောင်ထဲတွင်တင်ပြောက်ဆုံးနေတကယ်သို့စိတ်ခံစားမိလျင်ဖျားရှင်သည်တင်ဤစုတောင်းတန်ကိုကြားသည်သူဒီကိုကြီးစိုးပြုတ်၍တရိယာပါတင်ဤခရီးတစ်လျှောက်တွင်ရှိတောက်တိုင်တိုင်းတွင်ကောင်းကင်တမန်များရှိသည်တင်နေစိတ်နှလုံးညှိုးငယ်သည့်အခါတင့်တက်မြင့်သောကြောက်စီသူရောက်အောင်သူလမ်းပြလိမ့်မည်ဖြစ်သည်ထို့ကြောင့်ကျမနှင့်အတူယခုဆူတောင်းပါချစ်လှစွာသောဖျားရှင်တင်ချပေးသောကောင်းကြီးမင်္ဂလာများကိုမြင်တွေ့နိုင်ရန်ကျမရိမျက်စီကိုဖွင့်ပေးတော်မူပါတင်နေချစ်ချင်းမေတ္တာတော်ကိုကျမရိစင်စားတွေးခေါ်မှုဘို့ဖြစ်စေတော်မူပါအလဲတွင်ထားရှိစေတော်မူပါကျမတို့ကိုချောက်ချားစေသည့်ကြောက်ရွံ့မှုများနှင့်တန်တရားဖြစ်မှုများတို့ကိုဖုံးကွယ်ပေးပြီးကျမတို့ထက်မြင့်သောကြောက်တော်ကြီးတို့ကျမတို့ကိုပို့ဆောင်တော်မူပါအာမင်ယခုဖျားရှင်၏နိုင်ရောက်မှုကိုလက်ခံပြီးသူ၏မေတ္တာတော်ပွင့်ဖက်ခြင်းထဲတွင်အောင်မြင်စွာကြီးထွားပါ